ตัวฮาตบอกงเนี่ยตัวเดียวพี่ป่าเลยตัวฮากางเกงกูยาวมาบ้ามาฮบูจีโน่ตั้งเงี้ยเชงก้ากางเกงมาชีเดลูกจีโน่ไม่ทิ้งบูเบียเอร่ากูไปรู้ลูกใครใครมามายงจีนี่ด่าเลยจีโน่ตั้งเงี้ยเชงก้ากางเกงตัวผู้มาเปลี่ยนสิ่งแค่บาบูตัวก็เป็นเนียกูตัวอเมรันจูติมเป็นสินได้ตัวบ้าตองกูเป็นเลนเนอันนี้น่ามาชีเรเนียกูตัวเรื่องเชิงดอกมาตัวหาสินติมเป็นสินแค่บาร์เลยทับยิ่งตัวก็กางเกงตัวผู้ตัวเป็นสินดากูฉันเอาตะขามมาตุยผู้บาบูถ้าสู้ตัวหาพามาเป็นสินเบกางเกงตัวเรามาผิดไหนบูมะหูล่ะกางเกงตัวผู้เป็นเส้นเช่นล่ะกางเกงฮะเตจิมชีเดเนียทีนี้อาพี่ทาวราเชนแต่แม่เนียผิดไปเลยถ้าสู้กางเกงตัวผู้ตัวจโนรู้บาบูเป็นเสียมาบาเลยတကယ်လို့တင်တို့ပထမဦးဆုံးအချိန်နိုင်ငံရေးချခီးကိုတွားမယ်ဆိုပါဆိုအဲ့ဒီနိုင်ငံရေးရင်ကျင်းမှုနေထိုင်မှုပုံစံအစားအစာဂျာစီဥရုတွေနဲ့ပတ်သက်ပြီးလေ့လာပြီးပြင်ဆင်မှာဖြစ်ပါတယ်။ကောင်းကင်နိုင်ငံလည်းအလားတူပဲဖြစ်ပါတယ်။ထာဝရအသက်ရှိတဲ့နေရာကိုဝင်ဖို့အတွက်ကျွန်တော်တို့တည်တည်ချာချာပြင်ဆင်ရမှာဖြစ်ပါတယ်ယေရှုခရစ်ရဲ့အသားနဲ့အသွေးထဲမှာနှိမ့်မြုပ်ထားတဲ့ထာဝရအသက်ဒီအသက်ရဲ့ဂရီတော်ဟာပတ္တခါပွဲထဲမှာနှိမ့်မြုပ်ထားပါတယ်စီရင်တော်မူသည့်အတိုင်းပြု၍ပတ္တခါပွဲကိုပြင်ဆင်ကြ၏ယေရှုသည်မုန်းကိုယူ၍ခြေဆုတော်ကိုချီးမွမ်းပြီးမှဤမုန်းကငါ၏ကိုဖြစ်၏ခွက်ကိုလည်းယူ၍ခြေဆုတော်ကိုချီးမွမ်းပြီးမှဗြဟ္မင်းတရားသက်နှစ်ဆိုင်၍ငါ၏အသွေးဖြစ်၏ယေရှုခရစ်ရဲ့အသားနဲ့အသွေးအပြင်ထာဝရအသက်ကိုဂတိပြုထားတဲ့အခမ်းအနားဟာပတ္တခပွဲဖြစ်ပါတယ်ပတ္တခပွဲဟာထာဝရနိုင်ငံဖြစ်တဲ့ကောင်းကင်ကိုသွားဖို့အတွက်ပြင်ဆင်ရမယ့်ပညာဖြစ်ပါတယ်ဝမ်းမြောက်မှုနဲ့ပျော်ရွှင်မှုပဲပြည့်ဝတဲ့ထာဝရကောင်းကင်နိုင်ငံကိုပြင်ဆင်တာကဒီလောကမှာကောင်းမွန်စွာနေထိုင်နိုင်တဲ့အကောင်းဆုံးနည်းလမ်းပဲမဟုတ်ပါလားထာဝရကောင်းကင်နိုင်ငံသွားဖို့အတွက်တင်းတို့ရောအစဉ်သင့်ဖြစ်နေပါသလား